အားလုံးမင်္ဂလာပါလို့နှုတ်ဆက်ပါတယ်ကျွန်တော်အခုရောက်ရှိနေတဲ့နေရာကတော့ထိုင်းနဲ့တကယ်အောက်ဆုံးအစွန်ဆုံးကော့တောင်ရနောင်ပင်လယ်ကမ်းစပ်ကြီးပဲဖြစ်ပါတယ်လို့ဟိုဘက်ကကော့တောင်ဒီဘက်ကတော့ရနောင်ဖြစ်ပါတယ်လို့ဒီနေရာရောက်ရှိတဲ့အခါမှာကျွန်တော်ချစ်ရတဲ့မိသားစုတွေကိုဘာအားပေးခြင်းလဲဆိုတော့တမန်ကျမ်းစာထဲမှာမောရှေနဲ့ဣသရေလလူမျိုးတွေကအေဂုတ္တုပြည်ကနေခါနာန်ပြည်ကိုသွားမဲ့ဖခင်စပို့ဆောင်မဲ့အချိန်မှာအရင်ဦးဆုံးကြော်ဖြတ်ရတဲ့အရာကကျွန်တော်တို့ဒီမြင်ရတဲ့ပင်လယ်ကြီးလိုပဲသူတို့ကလုံးဝမဖြစ်နိုင်တဲ့အရာကြီးကိုပင်လယ်ကြီးကိုဖျက်ရတော့မဲ့အချိန်ဖြစ်တယ်အနောက်မှာကလည်းဖာရောစစ်တပ်ကြီးရန်သူတွေလိုက်လာတဲ့အချိန်အရှေ့မှာကလည်းပင်လယ်ကျင်းတဲ့ချက်တဲမှာသူတို့ကြုံနေရတဲ့အချိန်မှာသူတို့အဲ့အချိန်မှာဘာလုပ်လဲဆိုဖခင်ကိုသူတို့អော်တယ်လေဖခင်သခင်ကယ်ပါအောင်ဖခင်ကိုအတကုံဆုတောင်းတဲ့အခါမှာဖခင်သခင်ကဘာလုပ်ပေးလဲဆိုတော့ရန်သူတွေကိုလည်းမတိုက်ပေးသေးဘူးလမ်းအသစ်ကိုလည်းမပြင်ဆင်ဘူးဘာလို့လဲဆိုတော့သူတို့မြင်ရတဲ့ပင်လယ်လုံးဝမဖြစ်နိုင်တော့ဘူးဆိုတော့အဲ့ဒီပင်လယ်ကြီးကိုဘာလုပ်လဲဆိုတော့နှစ်ချမ်းခွဲပလိုက်တာဟာလေလုယာနှစ်ချမ်းခွဲပြီးတော့မှလမ်းဖြစ်စေပြီးဟိုဘက်ကန်းကိုပို့ပေးပြီးတော့မှအဲ့ဒီရန်သူဖာရောစစ်တပ်တွေအားလုံးလဲအဲ့ဒီပင်လယ်ထဲမှာလဲချပြီးတော့အကုန်စီရင်မလိုက်တာဆုံးသွားတယ်ဖာရောနဲ့သူစစ်တပ်ကြီးအဲ့တော့ဒီຢာလေးနဲ့ပတ်သက်ပြီးကျွန်တော်ပါအားပေးခြင်းလဲဆိုတော့ဒီကနေ့ချစ်ရတဲ့မိသားစုများတဲ့အနေနဲ့ကျင်းတဲ့ကြက်တဲ့ရောက်နေပြီစုပ်လဲစူးစားလဲယူဆိုတဲ့အသက်တာကိုတည်ရင်ဆိုင်နေရလိမ့်မယ်ငွေကြီးကြီးတော့၎င်းကျမ်းမာခြင်းနဲ့ပတ်သက်တော့၎င်းမိသားစုအရေးဟိုရေးဒီရေးပြဿနာခက်ခဲတွေနဲ့တင်ကဟိုလေးဘက်လေးနေကြောင်ပိတ်မိနေပြီလားကျွန်တော်အားပေးခြင်းနဲ့ဖခင်ကိုအော်ငါ့ကိုခေါ်တော့ငါထူးမိလေကြီးတော့အရာတင်မသိနိုင်အောင်နဲ့နေတော့အရာငါပြမယ်လေတင်လို့ရမယ့်အရာတစ်ခုပဲတင်ဖခင်ကိုခေါ်အချင်းနေလုံးဝကြက်တဲနေပြီယောဂအရန်ကြီးနေပြီပြဿနာခက်ခဲတွေအရန်ကြီးမားနေပြီငွေကြီးအရန်ခက်ခဲနေပြီဆိုရင်စားဖို့တော့မရှိတော့ဘူးဆိုရင်ဖခင်အော်လူတွေကိုသွားမအော်တော့နဲ့အကူကြီးမတောင်းတော့နဲ့ဖခင်အရှိမဒူးထောက်ပါအော်ပါဖခင်သခင်လောက်ပါအောင်ဖခင်သခင်ကျွန်တော်ကျမအခုအချင်းနေကိုရောတိတယ်နော်ကိုရောမကိုရောအသက်ရှင်နေကိုရောကဲနိုင်နေကိုရောကျမ်းမာခြင်းပေးမယ်ကျွေးခြင်းပေးမယ်အောင်မြင်ခြင်းပေးမယ်ဆိုတော့ယုံကြည်တယ် declare လုပ်ပါဖခင်တတ်နိုင်ခြင်းတွေကိုစပြီးတော့မှဝန်ခံကြွေးကြော်ဖခင်ကိုစအော်ပါအချိန်မှာမလုပ်မလဲဣသရေလလူမျိုးတွေကိုမဖြစ်နိုင်တဲ့ပင်လယ်ကိုနှစ်ချမ်းကွဲပြီးလမ်းဖြစ်စေပြီးလွတ်မြောက်ခြင်းထွတ်မြောက်ရာလမ်းကိုပြင်ဆင်ပေးတဲ့ဘုရားသခင်ကတင့်ကိုလည်းပြင်ဆင်ပေးမှာဖြစ်တယ်ကျွန်တော်ကိုလည်းပြင်ဆင်ပေးခဲ့တယ်အဲ့တော့တင်တို့ကိုလည်းပြင်ဆင်ပေးမှာဖြစ်တယ်တင်အတွက်ကျမ်းမာခြင်းအသစ်အောင်မြင်ခြင်းအသစ်ကြွယ်ဝခြင်းအသစ်မျက်နှာတာအသစ်ကောင်းစားခြင်းအသစ်တွေဘုရားသခင်အသစ်တော်ထွတ်မြောက်ရာလမ်းကိုပြင်ဆင်ပေးမှာဖြစ်ပါတယ်လို့ဒါလေးနဲ့ဝင်ငါလိုက်ပါတယ်တစ်ချက်လောက်ရှုပ်ကင်းလေးပြပေးပါဦးဒါတော့ကော့တောင်းနဲ့ရနောင်းနယ်ဆက်ပါတယ်လို့ဘုရားသခင်တိတ်ကောင်းမြတ်တယ်ဟာလေလုယာ praise the lord praise the lord amen amen ဟုတ်ပါအောင်ဆရာနောက်ပတ်လေးယေရှုကြောင့်ဖြစ်တယ်ယေရှုဖခင်ချစ်တယ်အာမင်